swapsi ada siga aname yiyam bikin jau kaumu mengala apsabya dunne bisong jaya kondi dalayem chiyui mi mi do alo si a dongda ado me nya po nya do psi Nevangu liyamya swamya mao byu lwe nai jadi pshitya pasi. Aham bandi didarani nadaha Nevenga dhammanagada Ubodhata dila Dhammaya sami anogahangadawa dilandita mibandi dudiyambi ahambandi tidrani nadaha nawingadamanagada Ubodhata dila Dhammaya sami Anogahangadawa Dilandita Mibandi Dadiyambi Ahambandi Didarani nadaha Nevengadamanagada Ubodhata dila Dhammaya sami Anogahangadawa Dilandita Mibandi Ya Mahavadami Dhamvarita Namo Dada Bhagavado Arahado Dhamma Dhambo Dada Bodhandranangasami Dhammandranangasami Dhangandranangasami Dudiyambi Bodhandranangasami Dudiyambi Dhammandranangasami Dudiyambi Dhangandranangasami Dudiyambi Dhangandranangasami Dadiyambi Dhammandranangasami Dadiyambi Dhangandranangasami Didaranagamanambari bhona Vanadi bada viramani dekhavadam dhammadiyami Adena dana viramani dekhavadam dhammadiyami
Abhyamma sariya viramani dikhavatam tamadiyami. Mudavada viramani dikhavatam tamadiyami. Duramiraya mesa bamarathana viramani dikhavatam tamadiyami. Vikala bhojana viramani dikhavatam tamadiyami. Nesa kida vadida viduka tadana malakanda vilibana tarana mandana Vibhudana thana viramani dikhavatam tamadiyami. Ausadayana mahadayana viramani dikhavatam tamadiyami. Medha daha gadina, siddhata, tavabana buddhidu, pareidava, viharami, alundo, dadava mandamya, ananda dodi, Piyamasi Chandajabasi Yogamasi Jamajabasi Siva Osa Apshavya Dudajabasi Dayadu Dayamyadugo Layamyaswa Myamau Bhunayinjavasi Idami Bhunya Nibhanata Besayo Hodu Idam Bhunya Vaga Dhabha dadana Dhimma Dhidharani nadaha anavenga dhammanagata Ubodhata dhilam dadugam gadava Dhamma abhamadina tampadita သာသနာတော်နှစ်2563ခုနှစ်ကောဇာတကရေ1363ခုနှစ်ပြာဒုလာပြည့်ကျော်10ရက်တနင်္ဂနွေနေ့ခရစ်နှစ်2020ခုနှစ်။ ဇန်နဝါရီလ10ခုရက်နေ့ရန်ကုန်တိုင်းဒေသကြီးတောင်ဥက္ကလာပမြို့နယ်ပါရမီလအမှတ်၄ကျောင်းတိုက်ရွှေမြင့်မိုးမုဂုံဝိပဿနာဓမ္မရိပ်သာအတွင်၌ကျင်းပပြုလုပ်အပ်သော အထုတရားစခန်းပွဲတော်ကြီးတွင်ဟောကြားချီးမြှင့်တော်မူအပ်သောမက္ခပစ္စည်း
Patthan Deyado. Deyado Miyaku Name Piyame Sulushi Eno. Jin Miyameke Nipa Wen Lu. Name Pi Hoja Pi Dwama Shepare. Yeni Miyaswapaya Amu Pyuto. Tangaro Asimya Dune, Shogi Abandro Kongtu I. Tila Kong, Dhammadi Kong, Binya Kongtu Ko, Ayong Pyu Yue. Ayong Swan, Ni Swan, Danita Sakka Ludanjato, Alushin Miyagato. Phagini Uthi Kho, Uzawana amuta leye, longeto ngane, selaka kwelong anisa yoketo. Paya ding chong, jahanta ika maji pseto. Migeni doni di, pseliya bawa bonta nadu madadu koyu. Luna Nibbana Dongdang Do Chanda Doko Shashi Sansa Naima Sichin Ajo Ha Ato Yima Laya Ta Da Mi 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 Da Su Abandro Gondoka Ne U Ta Na Aludo Apshin Tani Da Swan Aludo Atwe Nga Dengkya Seyado Dhamma Buza Aludo Apshin Nadayinkya. Seyado Navagama Aludo Apshin Nadayinkya. Yine Alin Ayyao Aludo Ngadongkya. Viyavesa Aludo Nadongkya. Achubwe Shwibasong Malaynlo Aludo Dadayinkya. Ewan-dawain aludo dong-dong-jya, su-su-bong apshin, da-se da-dein-jya di-di-do-go, sa-ga-lu-dang-ta-ja-ba-de. To-abhin siya-ro-paya-thang-tu, la-yau-yui-lu-dang-ta-ja-do alu-shim-ya-ga-do. U-ji-tong, Dho-mya-mya-i-mi-ta-su, Magui-myo-ma, Nawa-ka-ma-o-tu-ngā-ta-ong-cha. Shwe-mya-mo-yo-ki, Dho-pshu-pshu-de-mi-ta-su-a-bong-dro-gong-do-ka-le, Nawa-ka-ma-o-tu-ngā-ta-ong-cha-do-go, Sakka-lu-ta-ta-ja-va-de. Daya-maho-mi, Daya Manajami Aludhāyaka Aludhāyikāma Mīdāsu Abhāntra Gāntu Nethakwa Viyāvesa Sāngyajyātā Kūdhoshin Abhāng Yogi Abhāntra Gāntu Mitta Bhāvanā Pāmyā Bīdvāma Pshapāre Vannabha gongbi yathā phaudhi dhaki Kīmāna mādhi bhathamādha mīngkīmī Dathu bhamman dhamma varaṁ ādhi dhīyī Nīvāna kāmī brahman hītāyā Īdhāmbi bhaudhi yadhanam bhanītāṁ Ede-na-de-se-na-do-o-ti-ho-do. Kei-ma-na-abu-bhyen-bhyan-nui-li-la-do-twen. Pathama-da-main-kei-me. Si-u-asa-nui-ka-la-pshya-do. Ma-di-yen-kha-bhan-do-bhuen-la-kha-ju-la-da-gu-na-yi.
ဟောဒီတကိခမခမောပွင့်ဝိသဒဖြင့်လွန်စွာဆန်းတဲ့ပင်လုံးကျော်ပွင့်တော်အတယေရှိလာပါဗီထသော ဝနဘကုံဘီမာမမှုမှုလီပြီတို့လျင်ရိုးရိုးလှုပ်ရန်ရကုံမြိုင်ထီတို့အုပ်ကြီးသည်တာဒီရီကိုယထလွန်စွာဆန်းတဲ့အလွန်အမတန်မှအတယေရှိလာပါပြီတကဲ့သို့တထုပမံထိုတို့အုပ်ကြီးနှင့် မချာဓမ္မအလားတူလှပါပြီသောနိဗ္ဗာန်ကာမိန်ဒုက္ခခတ်သိင်ကိညာအမှန်မျက်နိဗ္ဗာန်ကိုဤကံဆတ်ဆတ်ရောက်စီတော်မူတတ်သောဓမ္မဝရံ၃ဘုံပိဒကငါးယာနိကေ ကိုယ်သွေးအင်္ဂါဓမ္မခန္ဓာအပေါင်း၈၄၀၀တရားတော်မြတ်ကိုဗုဒ္ဓသစ္စာ၄ဥခိုင်ညွတ်ဖူးကိုသုခုမြိုင်မြိုင်ကိုယ်တော်တိုင်းသိမြင်တော်မူတတ်သောမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးသည်တဗ္ဗဗာဏိနံလူနဗျမ္မာတတဝါတို့ ၏ ပရမဟိတယလောကီလောကုတ္တရာနှစ်ဖြာသောအကျိုးတရားအစည်းပွားများစိန်သောငါအာဒီတယီကရုဏာလှုံသောရွှေညံတော်အဖြင့်ထုတ်ဖို့ကြူသည်ဟောမိန်တော်မူခဲ့လေပြီ ဣဒံပိဗုဒ္ဓေအယံပိဗုဒ္ဓော ဤမြတ်စွာဘုရားရှင်ကိုရောမြတ်ကြီးတိဟူသောဗုဒ္ဓယရဏာတိလီကဏိတံလောကီလောကုတ္တရာနှစ်ဖြာသောယရဏတုထက်အတုမရှိမောမြတ်လှသောယတနံယတနာအစေဖြစ်တော်မူပါပေတော့ဤ ဧတေနသစ္စာဝေစီနဤသို့နှုတ်တံဖော်ထုတ်ပြန်၍ဟောမှန်စွာဆိုလိုက်ရသောဝစီသစ္စာပနာမကုသိုလ်ကံစေရနာကြောင့်တေတုံမကံဖယတိန်ကြောင့်ယဟန်အလူရှင်ဖြစ်သော ဥတိခောဥဇဝနနှင့်တကွာသာသမိမိမိသားစုအပေါင်းဝေယဝေဆဆောင်ရွက်ကြသောကုသိုလ်ရှင်အပေါင်းတရားနာပရိသအပေါင်းတော်ကောင်းတို့အားတပရာယခုအချိန်ယခုကာလမှအစပြု၍ နိဗ္ဗာန်သို့ရောက်သည့်တိုင်အောင်သောစိတ်တခဏကာလပတ်လုံးတို့ထီကိုစိတ်နှဖျားချမ်းမှချမ်းသာခြင်းရှိကြကုန်သည်ဟောတုစင်စမသွေဖြစ်ကြပါစေကုန်သတိ เมตตาภาวนาบัวมญาจะผู้อย่างอะด้วยอาลงไล่สู่จะอย่างอลุศีญญาผิดจากกงโตอุทิโคอุสวนะเนตะกวาตาตะมีมี มีตาสุอปาดุรกองตุติโกสิกนัพชาจัมมาจะบาสีโกสิกนัพชาชันตาจะบาสีโกสิกนัพชาชันตาจะบาสีปิยังขะเต
ကင်းငြိမ်းကြပါစေကြောင်းကြခတဲ့ကင်းငြိမ်းကြပါစေဘုဝံမှုခတဲ့ချုပ်ငြိမ်းကြပါစေစီဝဩစာဩစာအပြာပြာ ဒုတိယပါစေတရားဒုတိယမြတ်တို့ကိုလျင်မြန်စွာမြတ်မောင်ပြုနိုင်ကြပါစေသာဓုသာဓုသာဓု မက္ခဗစ္စည်းပဋ္ဌာန်တရားတော်နဲ့ကျေးဇူးပြုသောမှာဖြစ်ပါတယ်တဲ့အလုရှင်များဖြစ်ကြသောဥဇဝနနှင့်တာဒီတပိဒီမြီးဒီတီကျောင်းတိုင်ရဲ့အပေါ်မှာကျေးဇူးများသောပုဂ္ဂိုလ်များဖြစ်ကြတဲ့ကဲ့သို့ ပဋ္ဌာန်တရားတော်မြတ်ကိုလည်းအမြဲမပြရွတ်ဆိုပူဇော်နေကြတဲ့ပုဂ္ဂိုလ်များဖြစ်ပါတယ်ပဋ္ဌာန်တရားတော်မြတ်ကိုမြတ်နှုတ်တဲ့ပုဂ္ဂိုလ်များဖြစ်ကြပါတယ်ဒါကြောင့်လဲပဋ္ဌာန်တရားတော်မြတ်နဲ့ပဲကျေးဇူးဆက်ပြီးသွားမှာဖြစ်တယ် အားလုံးလိုက်ဆိုကြည်ရအောင်သုတ်တန်တရားတဲ့ထူကြကြခေါမြဲအဘိဓမ္မာသုတ်တန်တရားတဲ့ထူကြကြခေါမြဲအဘိဓမ္မာ သဝအောင်သုံးကောက်သုတ်တန်တရားတဲ့ဟောမြဲအဘိဓမ္မာသုတ်တန်တရားတဲ့ထူကြကြဟောမြဲအဘိဓမ္မာသုတ်တန်တရားတဲ့ထူကြကြဟောမြဲအဘိဓမ္မာ ညစွာဘုရားရှင်ကိုရောမြတ်ကြီးဤသာသနာတော်မှာဝီနိပိတကဆိုတာလည်းရှိတယ်။သုတ္တံပိတကဆိုတာလည်းရှိတယ်။အဘိဓမ္မာပိတကဆိုတာလည်းရှိတယ်။ဝီနိပိတကကိုအကျဉ်းချုပ်မယ်ဆိုလို့ရှိရင်သီလတရား။ဒါကြောင့်ဝီနိပိတကကိုကြတော့စီကံလို့ထိပ်ဖေးရတယ်။ သုတ္တံပိတကကိုအကျဉ်းချုပ်မယ်ဆိုလို့ရှိရင်တမ္မာတိတရားတဲ့အဘိဓမ္မာပိတကကိုအကျဉ်းချုပ်မယ်ဆိုလို့ရှိရင်တော့ပညာတရားတဲ့ဝိနိပိတကကိုကြတော့ဝိနယလို့ခေါ်ရတယ်သုတ္တံပိတကကိုကြတော့ဓမ္မလို့ခေါ်ရတယ်အဘိဓမ္မာပိတကကိုကြတော့ အဘိဓမ္မလို့ခေါ်ရတယ်ဓမ္မဆိုတာကယူယူတရားလို့ထိပ်ပေရတယ်အဘိဓမ္မဆိုတာကလွန်ကဲမြင့်မြတ်တဲ့တရားလို့ထိပ်ပေရတယ်လွန်ကဲမြင့်မြတ်တဲ့အဘိဓမ္မတရားတော်မြတ်သည်ဓမ္မသင်္ကနီကျမ်းဝိပင်ကျန်ဓာတုကထာကျမ်း ဘုဂလာပညာကျံကထာဝတ္ထုကျံယမိုက်ကျံပဋ္ဌာန်းကျံရေလို့ကျံကြီး9ကျံရှိရာပဋ္ဌာန်းကျံကြီးသည်အမြင့်မြတ်ဆုံးနဲ့အနက်နဲ့ဆုံးအခက်အခဲဆုံးအကျယ်အပြတ်ဆုံးဖြစ်တယ်တဲ့ဒါကြောင့်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဤ
ပရိယသဒ္ဒနာတော်မြတ်ကြီး क्वे ပြီဆိုလို့ရှိအဘိဓမ္မာပိတကကစပြီးတော့ क्वे ရတယ်အဲ့ဒီအဘိဓမ္မာပိတကထဲမှာပဋ္ဌာန်းကျမ်းကြီးကစပြီးတော့ क्वे ရတယ်ဒီပဋ္ဌာန်းတရားတော်မြတ်ကြီးသည်အလုံးအမတန်မှနည်းနည်းခက်ခဲလှတကယ်သို့ပဋ္ဌာန်းတရားတော်မြတ်ကြီးကိုရွတ်ဖတ်ကြတဲ့ပုဂ္ဂိုလ်တွေမှာလောကီဘက်ဆိုင်ရာအကျိုးတရားတွေလေတဲ့အလုံးမဲတဲ့များပြားစွာရရှိတယ်လောကုတ္တရာဘက်ဆိုင်ရာအကျိုးတရားတွေဆိုလို့ရှိရင်ကတော့ဒိဋ္ဌိနဲ့ဝိသေကိစ္စကင်းပြီးတော့အရိယာသောတာပန်အဖြစ်သို့လည်းရောက်နိုင်တယ်ယာကဒေါသတွေပါပြီးတော့သဂရကံအဖြစ်သို့လည်းရောက်နိုင်တယ်။ယာကဒေါသတရားတွေချုပ်ငိမ့်ပြီးအနာကံအဖြစ်သို့လည်းရောက်နိုင်တယ်။ကိလေသာမှန်သမျှကင်းစင်ပြီးတော့ယဟနာအရှင်မြတ်တွေအဖြစ်သို့လည်းရောက်နိုင်ကြတယ်။ဒါကြောင့်ပဋ္ဌာန်းတရားတော်မြတ်တွေနာသင်တဲ့အချိန်ခါလဲနာရတယ်ရွတ်သင်တဲ့အချိန်ခါမှလဲရွတ်ပြီးတော့ပူဇော်ရတယ်အဓိကအနေနဲ့ကတော့နာယုံရွတ်ယုံနဲ့မကြည်နပ်ဖဲနဲ့ဒီပဋ္ဌာန်းတရားတော်မြတ်ဒီနဲ့အညီကျင့်သုံးအားထုတ်ကြဖို့ရန်လဲအင်မတန်မှအရေးကြီးပါတယ်ဒီကနေ့တော့ယောဂီပေါင်းတော်ကောင်းတို့ကိုနာတဲ့အဆင့်ရောရွတ်တဲ့အဆင့်ရောကျင့်သုံးနိုင်ဖို့ရန်အတွက်ရောနိပိလံပြကျေးဇူးပြုပေးသွားမှာဖြစ်ပါတယ်မက္ခပစ္စည်းရဲ့အဓိပ္ပာယ်အချင်းချုပ်မက္ခပစ္စည်းမက္တုဤအစွမ်းအားဖြင့်ကျေစုပြုတတ်တဲ့သဘောကိုမက္ခပစ္စည်းလို့ခေါ်ရတယ်။သို့မဟုတ်မဲ့အဖြစ်ဖြင့်ကျေစုပြုတတ်တဲ့သဘောကိုမက္ခပစ္စည်းလို့ခေါ်ရတယ်။မဲ့ဆိုရာရဲ့နာမည်အရင်းကတော့တဲ့လမ်းလို့အဓိပ္ပာယ်ရပါတယ်။လမ်းနဲ့တူသည့်အတော့ကြောင့်ဒါမဲ့လို့ခေါ်ရတယ်။ဥမာအားဖြင့်ဆိုကြပါစို့ယောဂီပေါင်းတော်ကောင်းတို့ဤပြည်တော်လမ်းမကြီးကိုကိုကကားမောင်းပြီးတော့သွားလို့ရှိရင်ဤပြည်တော်သို့ရောက်ပါလိမ့်မယ်ပသိမ်လမ်းကိုသွားလို့ရှိရင်လည်းပသိမ်မြို့သို့ရောက်ပါလိမ့်မယ်မောလမြိုင်သို့သွားလို့ရှိရင်လည်းဒါမောလမြိုင်လမ်းကိုရှောက်ပြီးတော့သွားမောလမြိုင်မြို့သို့ရောက်ပါလိမ့်မယ်တဲ့ဒီလိုပါပဲတဲ့လမ်းနဲ့တူတဲ့မက်မှာလည်းပဲနာဘတ်ဒီအပေရောက်ကြောင်းလမ်းနဲ့တူသည့်အတွက်ကြောင့်အပါယမက္ခတဲ့လူပြည်နတ်ပြည်ဗြဟ္မာပြည်တို့သို့ရောက်ကြောင်းလမ်းဖြစ်သည့်အတွက်ကြောင့်သူကတိမက္ခနိဗ္ဗာန်ရောက်ကြောင်းလမ်းနဲ့တူသည့်အတွက်ကြောင့်နိဗ္ဗာန်မက္ခဆိုပြီးတော့မက္ခတိသုံးမျိုးရှိတယ်အပေရောက်ကြောင်းလမ်းကိုလျှောက်လို့ရှိမက္ခပစ္စည်းတဲ့အပေရောက်အောင်ကိုကျေစုပြုလိုက်မယ်လူပြည်နတ်ပြည်ဗြဟ္မာပြည်တို့သို့ရောက်အောင်ဒါနသီလဘာဝနာတရားတွေကျင့်သုံးကြမယ်ဆိုလို့ရှိရင်လူပြည်နတ်ပြည်ဗြဟ္မာပြည်တို့သို့ရောက်အောင်ကျေးဇူးပြုလိမ့်မယ်တဲ့ဒါကိုမက္ခပစ္စယောလို့ခေါ်ရတယ်နိဗ္ဗာန်သို့ရောက်လို့တဲ့ပုဂ္ဂိုလ်များအတွက်ကြတော့ယုံနံဓမ္မသင်္ခါရတရားတို့၏ဖြစ်ခြင်းသဘောပြည့်ခြင်းသဘောတို့ကိုရှုမှပွားများဒီလမ်းကိုလျှောက်ရင်ကတော့နိဗ္ဗာန်သို့ရောက်အောင်ကျေစုပြုလိုက်မယ်။ဒါကိုလေမက္ခပစ္စယောလို့ခေါ်ပါတယ်။ကဲအလုံးလက်အုပ်လေးချီထား
ไล่สู่ใจยะเมเมฆาเบสโยดีเมฆินกานีเมฆาตัมปยุตตะกานันธัมมานันตันตะมุฏฐานานิสรูปานะเมฆาเบสเยนะเบสโยตาดูขอไลเมฆาเบสโยติเมตุอิอสวาอภิญเจสุปยุตตฉินติหุโตเมฆาเบสิหุติคาเมฆินกานิเมฆินเตยะโตติเมฆาตัมปยุตตกานันธัมมานะเมเนชิญญะกงโตสัยสิตะไตนามะขันธาโตอัลละกังตันตมุฏฐานานิสรูปานะโทเมฆินเมเนชิญญะกงโตสัยสิตะไตตุจองผิดบ่อลายะกงโตตาหิสิตะสะยุตตาหิปริตันติกัมมะสะยุตตุอัลละกังเมฆาปิสัยนะเมฆาปิสีภิญปิสัยโยอุปการะโกจีสุปยุตตติโหติผิดบาปิโตอิอิติอิโตภะคะวะมัสสะพะยาศีกุโรมยัตติกะถีติกรุณาสีตวาปัญญาอาภิญกังสวาเมตุอิโหจะโดมุเขปาปิตติเมฆาปิสโยติเมฆินกานิแม่กินกานี้สุดได้อับไปแม่เย่เองกาดีลุทิเบียบาร์เลยอับไปยังแม่พี่ผู้ยังอดเวสโรชีมะกาวเนี่ยแม่กินลีบาสีอาร์เลยตุกัดดีแม่ในบ้านน่ะแม่ดีพี่ผู้ยังอดเวสโรชีกาวเนี่ยแม่กินเสียบาดุสีใจอาร์เลยเมฆาตัมปยุตตกานันธัมมานะเมเนชิเนสิกอะหิตุเกตุเมฆินกานินัตละภันติโลโสติอะไตอะหิสิกกะรอตุอะเมฆินติเนมะชินบุเตถ้าจ่องสิกโกอยู่เมสโลชิเยงะรอ80เนตะบาเปยะสิริไตสโลชิยังก็รอมโหมุฎวินัยมโหอาศีเนี่ยสิริไต50เนี่ย2ปาเลยตันตมุฏฐานานิสรูปานันเมฆินเมเนရှင်โตสิกสิกจองผิดเดถ้าชุบเตยาฤปปริตานิอคาเรกัมมสยุคกันจองผิดเดยุคเตยาฤလူရင်ချုပ်ရင်ကတော့တာဟိစိရိစယုတ်နဲ့တာဟိပိသန္တိကမ္မစယုတ်တွေပါပဲဒါကိုယောဂီတို့ကြည့်လိုက်မယ်ဆိုလို့ရှိရင်မဂ္ဂင်ခာနိဆိုတာကနာမ်ခန္ဓာကိုဟောခြင်းဖြစ်တယ်ဒီနာမ်ခန္ဓာကတဲ့သင်္ခါရခန္ဓာပါပဲမဂ္ဂသံယုတ်တကနာဓမ္မနာဆိုတာကနာခန္ဓာ၄ပါးတို့ကိုတဲ့ဟောခြင်းဖြစ်ပါတယ်နာခန္ဓာ၄ပါးတို့ကဝိညာဉ်နဲ့ခန္ဓာဝေဒနဲ့ခန္ဓာသင်ညက်ခန္ဓာသင်္ခါရခန္ဓာတဲ့တာသမုဋ္ဌာနာနိသရူပနာဆိုတာကရူပခန္ဓာကိုတဲ့ဟောခြင်းဖြစ်ပါတယ်တဲ့ဉာဏ်မျက်လုံးနဲ့မှကိုကမြင်အောင်ကြည့်လိုက်မယ်ဆိုလို့ရှိရင်မက္ခင်ခာနိသင်္ခါရခန္ဓာအကြောင်းတရားမက္ခာတံပယုတ်တကနာဓမ္မနာ
Vinyana khanda, virana khanda, dinya khanda, dinkhara khanda, visayyopa achyutaya. Rūpa khanda, visayyopa achyutaya. Thakarore, abhidhamma thabhotaya liku tinaibhuya atve. Abhidhamma thabholiku pyochen shabhare. Ero deya yare, deya yao hore sraga. Luna vyama tadawa sore, pinya digu pepchao bido. Oh, nan deya ne yog deya da si pala. Di amyeli yao deya ho chen chete. Di mega bisi alu aya sroshi. Megan shibari hudo, nan deya diga bisi chong deya di. Khanda ngāvādi hūdō nāme khanda rūpa khanda rūga pisayyopa achyutayāre. Nāne yautā sīre sure amyanīre shāāone chūsāyāme. Kelaisūme lūnābhyamā dadavā khanda ngāvābhyabhādī Luna Vyama Tadawa Khanda Ngava Shibadi Sudama O Dongka Luna Vyama Khanda ngāvā thūdaya nabhāna yaupshabhādi Khanda ngāvā thūdaya nabhāna yaupshabhādi Sūdhūngkā Luna-vyam-mata-dawadi-sraga-thakero-ta-pinyat-deya. Paramata-deya ane-ne-sulu-si-yin, khanda-ngā-vata-deya-sire-re. Ke-meka-pe-si-ne, khanda-ngā-vata-si-po-ngu-re. Alo-lai-su-cha-yame. Me-ken-ka-ni-su-di-ma. Dinkhare khanda pshibadi Mekhingani sudhima Dinkhare khanda pshibadi Sudhunka Mekha dhambiyo dhagana dhammanam Sudhima Vinyana khanda Virana khanda Dinya khanda Dinkhara khanda dupshabhadi Mega dhambiyo dhagana dhammana sudhima Vinyana khanda Virana khanda Dinya khanda Dinkhara khanda dupshabhadi
tan da mau tha na ne sa ru ba na so di ma ru be khan da phi ba di tan da mau tha na ne sa ru ba na so di ma Rūpa khandā phibhāti Paramattariya anīne khandā ne byoyin khandā ngāpā Thī khandā ngāpā dhūdhūn pēsī pēsī yūpā Jēzū byūtate teyā ne Jēzū byūkhāyā re teyā khwēlāy me sarūsī Mēgīngāni re Tēnkhārē khandā ka pēsī Jēzū byūtate teyā Mega dambyo dagana dhammana dhantamotana nesa rupana. Vinyana khanda, urana khanda, dinya khanda, dinkare khanda, rupa khanda roga, pisayyo, pan, jesu, abyukhanyare teya. Thaku, pisine, pisayyo, pan, lupyo yare. Yobao, pane, pavane. Pisine, pisayyo, pan. Jesus built to a young day ne Jesus built Kaya to a chu day Kedaka yogi bondro gondu Kanda ngava to day napa na yoksha padi Nane yo ne yomesrosi Making gani sure ten kare kana hatwa nante yapshede Mega dambio daganan tamana. Talebe ide, nantiabe. Down the motana nesa rubana. Tacharo, shoti yapchatuari. Ero, nantiane, shoti yape. Yova o, pane pavale. He. A jaune, a june quemes, Lucy. Then kare kana lu kore nandeya ka pisi. Jesu piutate chongteya. Vinyana kanda, virana kanda. Dinya kanda, din kare kanda, rupa kanda lu kore. Kanda ngapa ka pisi yupa. Jesu piukhanyare chuteya thi. Di kanda ngapa di yona nabadu guma. Pinya ane ne pyo lai de kha cha ro ape li bou ma phit de ape tu ape ta tattwa re ha chang ape li bou ma ape tu ape ta tattwa re phit ya da le maisa makin ga jesu pyu lai lo mu now luna phit ma tattwa re Ajaun luna jemma tatawari pshicha yadale. Tama megin lu koreide. Megin ni gato jesu piu laidu. Now, pinya ne tamudi ne ma lotwara karatwa neipa po. Ti neipa ya onde. Abede ya ga jesu piu dale. Taja dole. Vipatana meka ni pido jesu piu dale. So di mega bisi go dagaraga mari senjen lai me donda lai me akekha lai me sulu si oh mega jesu pyu de jesu pyu de sura ka ape yau chong agudu de ya ri ko pyu lut lo si ape li ba tu yau ao jesu pyu pi lai tha be Lūpji yau chong, nabji yau chong, pjama bhi dhu yau chong. Kūdhu de yari go de piu lo lai de khacharo. Lūpji nabji pjama bhi dhu yau. Ti mekka bhe jizu piu lai tha bhe. Naivandu yau dhuare suraka lebe. Naivand yau chong aloko loti adwe chong. Mekka. Pesika jesu piu lai tha bhe. Di epsi gili ya la re. Ke lai so sa ma o. Abbe li ba.
Chiao du mia. Madame Chanda. Abbe liva. Chiao du mia. Madame Chanda. So don't call. Kay Diana break the boundary account. Aye, do shout to Ari. The race ham, shed to Ari. The see the ye bait da, shed to Ari. Adore gay, bawa do shout to Ari. Tower of Hayaga, Pansin, do shout to Ara, Mopu. Tower of Hayaga, Bulu Bo, yaw to Ara, Mopu. A bay yaw chong lango, shout to Ara, Mopu, shout to Ara, shed. ဒီအဘေရောက်ကြောင်းလန်းကိုတဲ့ဘသူကရှောက်သွားတာတော့မေးကိုယ်တိုင်ကရှောက်သွားတာအဲ့တော့အဘေရောက်ကြောင်းလန်းကိုပါဠိတို့ကြတော့အပါယမက္ခတဲ့ပြောပါဦးပါပါလိုက်အပါယမက္ခပါဗျာပြောစမ်းပါပါလိုက်အပါယမက္ခပါဗျာအပါယမက္ခအဘေရောက်ကြောင်းလန်းကိုရှောက်သည့်အတွက်ကြောင့်အဘေ၄ဘုံတို့ရှောက်သွားတာကိုတို့ ถ้าได้เมฆะปิเสยโยเวเกอปายะเมฆะဖြစ်ผู้ยังအတွက်အင်္ဂဘန္နပါရှိရမလဲတော့၄ပါးရှိရတယ်အင်္ဂဘန္နပါရှိရမလဲ၄ပါးရှိရတယ်အင်္ဂ၄ပါးရှိရတယ်ဒီအင်္ဂ၄ပါးကဘာတွေလဲအားလုံးလိုက်ဆိုကြရအောင်မိစ္ဆာဒိဋ္ဌိမိစ္ဆာဒိဋ္ဌိမိစ္ဆာသင်္ကပ္ပ မိစ္ဆာဝါယမမိစ္ဆာဝါယမမိစ္ဆာသမာတိမိစ္ဆာသမာတိမိစ္ဆာဒိဋ္ဌိမိစ္ဆာဒိဋ္ဌိမိစ္ဆာသင်္ကပ္ပမိစ္ဆာသင်္ကပ္ပမိစ္ဆာဝါယမမိစ္ဆာဝါယမမိစ္ဆာသမာတိမိစ္ဆာသမာတိဘဏ္ဍပါလေ၄ပါး၄ပါးဒါကအဝိရမဏီနေတဲ့ပြောတယ် မိစ္ဆာမက္ကင်၄ပါးလို့ခေါ်ရတယ်။သုဒ္ဓအနည်းနဲ့ပြောမယ်ဆိုလို့ရှိရင်မိစ္ဆာမက္ကင်ကလည်းသူကရှစ်ပါးရှိတာပဲ။မိစ္ဆာမက္ကင်ရှစ်ပါးကဘာတွေလဲ။ကဲလိုက်ဆုံးမယ်နော်။မိစ္ဆာဒိဋ္ဌိမိစ္ဆာဒိဋ္ဌိမိစ္ဆာသင်္ကပ္ပမိစ္ဆာဝါစာမိစ္ဆာဝါစာမိစ္ဆာကမ္မန္တာ မိစ္ဆာအာစီဝမိစ္ဆာဝါယမမိစ္ဆာသတိမိစ္ဆာသမာဓိမိစ္ဆာဒိဋ္ဌိမိစ္ဆာသင်္ကပ္ပမိစ္ဆာသင်္ကပ္ပမိစ္ဆာဝါစာမိစ္ဆာကမ္မန္တာ မိစ္ဆာအာစီဝမိစ္ဆာဝါယမမိစ္ဆာသတိမိစ္ဆာသမာဓိမိစ္ဆာသမာဓိဟောမိစ္ဆာဒိဋ္ဌိဆိုလို့ရှိရင်ဒါအယူဝါဒမှားခြင်းလို့သူကအဓိပ္ပာယ်ရတာပေါ့အယူဝါဒမှားတယ်အယူဝါဒမှားတယ်ဆိုတာက ဘယ်လိုမှားတာလဲတဲ့ကံနဲ့ကံရဲ့အကျိုးပေးကိုမယုံကြည်ဘူးဂျေဇူးပြုတတ်တဲ့တရားနဲ့ဂျေဇူးပြုခံရတဲ့တရားကိုမယုံကြည်ဘူးဒီဘာသာအနေနဲ့ပြောမယ်ဆိုလို့ရှိရင်ဖန်ဆင်းရှင်နေကြောင့်ဖြစ်ပေါ်လာရတယ်လို့သက်ဝင်ယုံကြည်တဲ့ဒိဋ္ဌိကိုသူက မိစ္ဆာဒိဋ္ဌိတို့ခေါ်ရတယ်ကုသိုလ်လုပ်လေကောင်းကျိုးမရပါဘူးအကုသိုလ်လုပ်လေပဲဆိုးကျိုးမခံစားရပါဘူးသာဝရဘုရားရဲ့အလိုတော်ကြဖ
พยาธิคันสีมายาตุตันเลยตัวยาบาลเลยชาวยาบาลเลยที่รู้เลยยงจิตเวเนี่ยได้ที่กูตัวไม่สาได้ที่รู้ข้อยาเลยเบี้ยวบ่าวบาได้ที่เลยไม่สาได้ที่เลยถ้าลุงเอรีด้วยเด็ดมาตาทายาเมเนาะไอ้เรากูดูกันเยอะจูกูเลยไม่ยงจิบุ อากูดูกันเยอะจูกูเลยไม่ยงจีบุสโลชีที่ไม่สาธิติกันนี่พี่โดดขาดเลยเว้ยอาจารย์สาอุศิตาธิติที่ออกตัวพิจารณาเลยพอเราที่เอาเนี่ยอุศิตาธิติพิจารณาแต่เลยสโลชีฐานะพิวเลยฐานะเยอะจูไม่ชีบุตีละสาวดีเลยตีละเยอะจูไม่ชีบุ ภาวนาเดียบวามยาเลยภาวนาบวามยาเจี้ยอจูเดียไม่ชีบุอามิอภาริโกปิวสุโลจุยเลยอจูไม่ชีบุอภูอภาริโกปิวสุโลจุยเลยอจูไม่ชีบุนาสงนับว่าสุราเลยไม่ชีบุดีปีดาเบสุเรตัวเทิดที่จีเรตัวพิจตัวทัดเด อะไรไม่สาดทิฏฐิกูตันเลยยังกูว่าสวยๆเมียเมียเล็กขันปีดอเลยสมชาติเช่ชาจงจีไรไม่สรุปสิอะไรบอกกูว่าอะไรโยโย่ไม่สาดทิฏฐิเดียมากาเราตัวนิยต้าไม่สาดทิฏฐิดูข้อยาเลยเบี้ยวบ่าวบ่าไม่สาดทิฏฐิเด้อนิยต้าไม่สาดทิฏฐิพิจารณาเลย เออดีนี้ได้ไม่สาดทิฏฐิสิเดปกุริจารอเลยเป็นสานาริยะกังอาบาดูกุลลงจูเลยอากุดูกันเนตตัวอภิจิตวาเลยสุจาวาสุเลยอภิโกตัดเดปกุเดียอเมโกตัดเดปกุเดียดีเย็นตุหาเลยอุสิงเยมาจากุจายามะที่ปกุกาเลย อุ้งเงยกูยาวตัวลุทีกันนี้ขบับเจ้าลุสีเห็นตัวอุ้งเงยมาลบีตัวพี่มาผมตัวยาวกว่าเลยนี่ได้ไม่สาธิติสีเดบกุรีจารอตัวขบับเจ้าเป็นเจ้าหน้าตัวเลยเด็ดตุ๊ตุ๊ตัวตีตาอุ้งเงยผมสร้างตัวพี่ลายเลยที่อุ้งเงยมามาลุดอเป็นเนี่ย นอกจากอาสาทุพเชบอลลาเดอวุ้งเงยเรามาตัวทุกขาริโกตัวขานิยาเลยถ้ากูดีนี่ได้ไม่สาธิติสิเดปกุริกูเนี่ยสวาพยากรตันติยาเยตัวเด้งอกจีเนตูเร่เพียวบ่าวบ้านเนตูร่าอีตันติยาเยเด้งอกเนตูเร่ตัดตัววาลุตัวทิพยาเลย ไม่สาดทิฏฐิบีดอไม่สาดเด่นกับปะไม่สาดเด่นกับปะสุรากะรวยมาโตอดุยขอดีลุตัวทิพยาเลยแล้วอายุวาระมาบีสุรากุกะอดุยขอกาเลยตัวมารอดาเลยอดุยขอกาเลยมารอมาลามารอมาลาอดุยขอกาสาตัวมาตัวบีเก ลูกน้าพี่มาตัดดาวารีกูทาวราพยากรพันเส้นในลูกยงจีเร่ที่ที่สี่เด็กปกุตัวกับพลูตะขาตีทางที่ตะเลสโลชีแล้วตัดดาวารีสุรากะลูรีสาบุยังอดเวทาวราพยากรพันเส้นปีทาระถ้าจะสาจินเดสิเนตายตัวอภิมาเชื่อ อะไรก็ดูเลยไม่สาดตึงกับป่าเลยรวยมาตัวอดุยดีฮะตุยเจนเนี่ยกูยอกความพี่เด็กโอ้อุ้งเย็ดเทเบลีดีปอดีเนี่ยมันในงานงานในเตียงอาทุกเตียงดีน่าไปดูในงานจะยอกกว่าแล้วในงานจะยอกเด็กขาจะรอเด็กตุลปาตาไม่ดีเนี่ยเลยตุยอะไร ที่ลูกคริสเตียนบาดาเวนอาศัยสิ่งตัวปกติในเรื่องตัวยาเลยแต่ยาจารอเรื่องตัวกู
အပြင်းပြေငါမြားသွားရအောင်ဆိုပြီးတော့ခေါ်တယ်အဲ့ဒီခါမှာတဲ့ဗုဒ္ဓဘာသာဝင်ဖြစ်တဲ့ဘုန်းကြီးတို့ရဲ့တပည့်လေးတွေကတော့ပြောပြတာပေါ့သူဗုဒ္ဓဘာသာတရားတော်အရာတတ္တဝါတွေရဲ့အသက်ကိုမတတ်ရဘူးတတ္တဝါတွေရဲ့အသက်ကိုတတ်ရင်ပါဏာတိပါဒအာဟုတုကံတွေထိုင်ပြီးတော့တည်ရင်ငရဲကြတယ်ငရဲမှလွတ်လာရင်လူဖြစ်ခဲ့တော်မှအသက်တူတဲ့ယောဂများတယ်တို့တို့ရှင်းပြတော့ဟိုကလည်းပြန်ပြီးတော့ရှင်းပြတာပေါ့ဒီငါတို့အချာအချာသောနှစ်တရိษံတို့တတ္တဝါတွေဆိုတာကားတယ်တို့လူတွေစားဖို့ရန်အတွေ့တဲ့ພັນစင်းရှင်ကພັນစင်းပေးထားတာတဲ့ဒါကြောင့်ငါမြားလေတဲ့ဘာမှမဖြစ်ဘူးတဲ့အကေ၍အကုသို့ဖြစ်ရင်တောင်းမပဲတဲ့ພັນစင်းရှင်ကဒုကိုစားခံသွားလိမ့်မယ်တဲ့ဒါကြောင့်လိုက်ခဲ့ဒီကလည်းပဲတဲ့ကိုဖာသာတရားအရာရှင်းပြတာပေါ့ကြာလာတဲ့ခါကျတော့အဲ့ဒီပုဂ္ဂိုလ်ကသူ့ကိုစိုက်ကြည့်ပြီးတကလားမင်းအဲ့လောက်မစင်စားနဲ့တဲ့မင်းအဲ့လောက်မတွေးနဲ့တဲ့ကြာရင်မင်းယူသွားလိမ့်မယ်တဲ့ဟောကြည့်နော်မိစ္ဆာတင်ကပ္ပပြောပါဦးဘာတင်ကပ္ပတော့မိစ္ဆာတင်ကပ္ပမိစ္ဆာဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်ဟာမိစ္ဆာတင်ကပ္ပလွယ်မသောအတွေ့အကြုံတွေဖြစ်လာတာလွယ်မသောအကြံအစည်တွေတဖြစ်လာတာဒီနေရာမှာတို့ဗုဒ္ဓဘာသာတရားအများကြီးရှိတယ်သို့တော်လူရင်းလေးတွေပြောပြမယ်တို့ဗုဒ္ဓဘာသာတရားတော်ကအတ္တနာဥပမာကတ္တဝါဟောအတ္တနာဥပမာကတ္တဝါကိုမြန်မာပြန်ရင်ကိုခြင်းစာတရားထားလိုက်ပါပြောပါအောင်ဗာတရားထားလိုက်ပါလားကိုင်းစားတရားပါပါပြောပါအောင်ဗာတရားထားရမှာတော့ကိုင်းစားတရားပါပါကိုချင်းစားတရားလေးထားလိုက်အတ္တနာမိမိကိုယ်ကိုဥပမာကတဝဥပမာပြု၍တဲ့ဒါလေးကိုတော့ကိုချင်းစားတရားလို့ညံမပြန်လိုက်တယ်ကဲဘယ်လိုကိုချင်းစားတရားထားရမလဲတဲ့သဗေတတန္တိထန္တတသဗ္ဗေခတ္သိင်္ဂုံသောတတ္တတ္တဝါတို့သည်ဌန္တတ္တရိုက်နှင့်ညင်းစေတပ်ဖြတ်ချင်းတီဟုသောဓမ္မီချင်းမှတတ္တန္တိထိတ်လကြောက်ရွံ့ကြပါ၏ကုန်တော်၏သဗ္ဗေဘာယန္တိမေစုနောသဗ္ဗေခတ္သိင်္ဂုံသောတတ္တတ္တဝါမှန်သမျှတို့သည်မေစုနောတည်ခြင်းတရားမှဘာယန္တိကြောက်ရွံ့ညပါပြီကုန်တော်၏တဲ့ခန္ဓာရှိတဲ့တတ္တဝါတိုင်းတတ္တဝါတိုင်းဟာအယိုက်အနှစ်ခံရခြင်းလို့ခေါ်တယ်ဓာန်ပီးခြင်းမှလည်းသူကကြောက်တယ်တည်ခြင်းတရားဒီမှလည်းပဲကြောက်တယ်ဟောဒါကိုအတ္တနာဥမာကတ္တဝါမင်းကိုသူများကညှင်းဆဲရင်မင်းနှစ်သက်မလားမင်းကြောက်မလားမင်းကိုသူများတွေကတတ်ရင်မင်းတီးခြင်းမလားတီးရမှာကြောက်မလားတွေးလိုက်ပါမင်းကိုညှင်းဆဲရင်မင်းကြောက်တကယ်သူမင်းကိုတတ်ရင်မင်းမတီးခြင်းတကယ်သူခန္ဓာရှိတဲ့တတ္တဝါလေးတွေလည်းပဲတဲ့ညင်းစေခံရမဲ့ဘီကြောက်တာပဲတဲ့အတ္တခံရမဲ့ဘီကြောက်တာပဲတဲ့ဒါဆိုရင်မင်းသူများကိုမညင်းစေနဲ့ပေါ့တဲ့မင်းသူများကိုတဲ့မတတ်နဲ့တဲ့ဘာအကြောင်းနဲ့မှမညင်းစေနဲ့ဘာအကြောင်းနဲ့မှမတတ်ပါနဲ့တဲ့အဲ့ဒါကိုမြန်မာလိုပြောတော့ပါတော့ကိုချင်းစာတရားတဲ့ပြောပါဦးပါပါလိုက်ကိုချင်းစာတရားပါပါပါဠိလိုပြောတော့အတ္တနာဥပမာကတ္တဝါဟောပြောပါအောင်ပါလဲအတ္တနာဥပမာကတ္တဝါကိုချင်းစာတရားတဲ့ကိုချင်းစာတရားတဲ့
ဒီကိုချင်းစားတရားထားပြီးတော့တတ္တဝါတွေကိုယ်တဲ့တတ်လည်းမတတ်ပါနဲ့တဲ့ညင်လည်းမညင်စေပါနဲ့တဲ့ဒါဘုရားဘာသာတရားရဲ့တော့အနှစ်ချုပ်လေးပဲเนาะအနှစ်ချုပ်လေးပဲကဲကိုကားတဲ့သူတို့ပြောတဲ့အတိုင်းပါပဲဖြန့်စင်းရှင်ကြီးကနေပြီးတော့ကိုကိုတဲ့တခါတဲ့နွားဖြစ်အောင်ဖြန့်စင်းပေးလိုက် แกนัวဖြစ်တဲ့ကိုကိုလူသားတွေကဟာဒီနွားကတော့ခွာသူ့စားဖို့ရံအတွက်ဖြန့်စင်းရှင်ကြီးကဖြန့်စင်းပေးတာပဲဒါကြောင့်ဒီနွားတတ်မယ်ဆိုလို့ရှိရင်แกကိုကနွားဖြစ်တဲ့ခါကြတော့လေဒီတတ်ချင်းဒုက္ခကိုခံနိုင်ရင်ရှိပါမလားရှိပါဘူးဖဲရှိမလဲเนาะဒကာဒကာမပေါင်းတော်ကောင်းတို့ဒါကြောင့်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးရဲ့တရားဟာလေကိုခြင်းစာနာမှုရှိရ အားလုံးပြောပါအောင်ဘာရှိရမှာလဲကိုခြင်းစာနာမှုရှိရမယ်မဏိယကတော့ငါဒါဒုံလဘရဟန်းတော်လေးတပါးသူထွက်သွားတယ်ထွက်သွားတာကတော့ဒါအကြောင်းကြောင်းနေအများကြီးပါပဲအမေဒီအဖေဒီကတော့ဒါသူတို့သားသမီးလေးကနိုင်ငံခြားသွားရမယ်ဆိုတော့ဗုဒ္ဓတရားတော်ကြီးကိန်းသွားအောင်လို့ပေါ့ တော်တော်လည်းပဲသူကအကြောင်းကြောင့်မန္တိတိုင်မှုအဲ့တော့တဲ့ထွက်ခဏနေမှာသူ့ရဲ့အမေကနေပြီးတော့အရှင်ဖရာတဲ့ဩဝါဒတရားလေးအနှင်းငယ်ချင်းမြင်ပေးပါတဲ့အဲ့တော့ဘုန်းကြီးကသူ့ကိုယ်တဲ့ဩဝါဒတရားလေးဟောပေးတယ်ကဲမင်းကအသက်အခု22နှစ်မှုတရားမထိုင်နိုင်တာကိုဘုန်းကြီးကအပြစ်မပြောပါဘူးလို့ အကယ်၍တရားလဲမထိုင်နိုင်ဘူးဟောတရားမထိုင်နိုင်တာဟာတကယ်တော့အပြစ်မဟုတ်ပါဘူးလို့မင်းရဲ့ဓက္ခနဲ့မင်းရဲ့ပါရမီဆိုတာကလည်းလိုသေးတယ်လို့ဘုန်းကြီးတို့ဆိုလို့ရှိရင်ကတော့ဒါ16နှစ်နဲ့17နှစ်သားမှာတရားထိုင်ခဲ့တယ်လို့သူများတွေ16ရက်ထိုင်ကိုယ်လည်း16ရက်ထိုင်လိုက်တာပဲလို့ဒါကြီးကိုကြောက်တဲ့စိတ်လည်းမရှိဘူးလို့လန့်တဲ့စိတ်လည်းမရှိဘူးလို့ အဲ့တော့တရားမထိုင်နိုင်တာကိုအပြစ်မတင်ပါဘူးလို့သို့တော်မင်းလူဖြစ်လာလို့ရှိရင်တော့လူသားစိတ်ဓာတ်ရှိရမယ်လို့လူသားစိတ်ဓာတ်ကဘာတော့နဘာတိကိုခြင်းဆန္ဒတဲ့စိတ်ဓာတ်ပဲလို့အဲ့တော့ဒုလူမျိုးတွေကဟာခွန်အိမ်ကြရှေ့အိမ်ကြတချို့ဆိုလို့ရှိရင်စက်ကြီးတွေတက်ပြီးတော့မေတ္တာပူကြတယ်လို့ အဲ့ဒီဝစီကမြိုင်မြိုင်နဲ့မေတ္တာပို့တဲ့ပုဂ္ဂိုလ်တွေတကယ်မေတ္တာထားကြရလားမေတ္တာမထားကြဘူးလို့လေနဲ့တာမေတ္တာပို့နေကြတာလို့ကာယကမေတ္တာမထားနိုင်ကြဘူးလို့ဝစီကမေတ္တာမထားနိုင်ကြဘူးလို့အဲ့ဒါဟာဘာကြောင့်လဲကိုခြင်းစာနာမှုမရှိလို့လို့ဆိုကြပါစို့ယောဂီတို့ကိုဘုန်းကြီးကကို ထမင်းထဲတဲ့အခါမှာဂုံတရွေးသားထက်စားတဲ့တောက်တဲ့အခါမှာလေကိုအောင်စားပြီးရင်တရှုဆက်ကူလေးတွေနဲ့တုတ်အဲ့တော့အဆင်သင့်ပြင်ထားတဲ့တောင်းကြီးတွေထဲမှာသွားထည့်ပါဟုတ်အဲ့တော့တရှုဆက်ကူလေးနဲ့အဲ့ဒါတုတ်ဖို့ရန်အတွက်နဘတ်တဲ့အဆင့်ကဘာတော့သူကထမင်းကိုကိုအောင်စားလိုက်ရတယ် ထမင်းကိုအောင်စားတဲ့အချိန်ကလေးမှလည်းပဲသူကပညာညာလည်းကိန်းသွားတယ်မေတ္တာထက်လည်းကိန်းသွားတယ်ကရုဏာထက်လည်းကိန်းသွားတယ်ကဲထမင်းစားပြီးတဲ့ခါကျတော့တရှုဆက်ကူလေးတည်းတုတ်လိုက်တယ်အချိန်အပြည့်ဘယ်လောက်ကုန်မလဲမေးရင်ဒါတမနစ်လည်းဖြစ်ချင်ဖြစ်မယ်ပေါ့အလုံးစုံနှစ်မိနစ်ပါပဲအဲ့တော့ဒီတမနစ်နှစ်မိနစ်အချိန်ကလေးမှာကိုက အော်စီးတဲ့ကြောတဲ့ပုဂ္ဂိုလ်တွေတန်တန်ရှင်းရှင်းလေးစီးကြောနိုင်ကြပါစေအချိန်အကြာကြီးမပင်မှန်းကြပါစေနဲ့ဟောမေတ္တာစိတ်ကလေးဒီမေတ္တာစိတ်နဲ့အတူကရုဏာတရားလေးဖြစ်လာတယ်ဒီကရုဏာတရားနဲ့အတူဝေယဝဆကုသိုလ်လေးဖြစ်သွားတယ်
ပြီးလိုက်ရတဲ့အချိန်ကတော့နှစ်မိနစ်လေးပဲဒီချိန်မှာရတဲ့ကုသိုလ်တွေကမနေဘူးเนาะရတဲ့ကုသိုလ်တွေကမနေဘူးဘုန်းကြီးဆိုလို့ရှိရင်တို့ကိုယ်ဆွမ်းစားဖို့ရကိုယ်ခွက်လေးယူခဲ့တယ်လို့ကိုယ်ဆုံးလေးယူခဲ့တယ်လို့ကိုယ်လက်တော့ဘဝလေးယူခဲ့တယ်လို့ကိုဟာနဲ့ကိုထဲစားတယ်ပြီးရင်ကိုဟာနဲ့ကို တရှုစက်ကူလေးနဲ့တုတ်တယ်လို့ပြီးရင်ကိုဟာနဲ့ကိုစီကြောပြီးတော့ထားလိုက်တယ်လို့အဲ့ဒါဘယ်တရားကလာတာတုံးလို့မြည်ကိုချင်းစာနာမှုကလာတာရောပါဦးဘယ်ကလာတာလဲကိုချင်းစာနာမှုကလာတာကိုချင်းစာနာမှုကလာတာဒါမှတကယ်ကာယကမေတ္တာနော်တကယ်ဒါမှဝစီကမေတ္တာဘုန်းကြီးကဟော ကိုယ်တရားအနေနဲ့သာလျှင်ဟာဝေယဝိစာကုသိုလ်ရှင်တွေကြမ်းမှာချမ်းသာကြပါစေလို့မေတ္တာတော့ပို့တယ်။ဘာမှကာယကမေတ္တာမထားရင်အလကားပဲ။ညမလူမျိုးတွေရပါတော့လေနဲ့သာမေတ္တာပို့နေကြတာ။ကာယကနဲ့မေတ္တာမထားဘူး။အဲ့တော့ဝေယဝိစာဆောင်ရွက်တဲ့ကုသိုလ်ရှင်တွေကို ဆင်းရဲတဲ့ပုဂ္ဂိုလ်တွေရောချမ်းသာတဲ့ပုဂ္ဂိုလ်တွေကိုရောဖုန်ကြီးကမင်းတို့ဒီကောင်းကြရဲ့လားဘာဒီလူသေးတယ်လဲအမြဲတမ်းသွားသွားမေးတယ်လူတွေဟာပြောတော့ဒါကဘာတော့ဝစီကံမေတ္တာပဲပြောစမ်းဘာမေတ္တာတော့ဝစီကံမေတ္တာပဲကဲဒါဖြင့်တွေးပါเนาะတခါတခါမှတွေးပါခွန်းနဲ့အိမ်ကြရှိအိမ်ကြမေတ္တာပို့ပြီးတော့ဝစီကံနဲ့လည်းပဲ ရှင်ရင်ကြီးကြီးမပြောဘူးကာယကံနဲ့လည်းပဲတဲ့ကိုယ်နိုင်သမျှကိုမကူညီဘူးဆိုလို့ရှိရင်တကယ်မေတ္တာထားရရောက်ပါမလားမရောက်ပါဘူးเนาะမရောက်ပါဘူးအဲ့တော့ဒီမေတ္တာမျိုးကဇနီးတဲ့အပေါ်မှာလဲခင်မုန်းတဲ့ကထားရမှာပဲခင်မုန်းတဲ့အပေါ်မှာလဲဇနီးတဲ့ကထားရမှာပဲမိဘအပေါ်မှာလဲသာသမီတွေကထားရမှာပဲ နောက်ဆုံးအင်းရှင်တွေကလည်းအင်းဘော်တွေရဲ့ဘော်မှာထားရမှာပဲဟာဒီပုဂ္ဂိုလ်ကငါအင်းဘော်ပဲကွာငါပတ်စံပြီးခိုင်းတာပဲဒီစိတ်မျိုးတွေမွေးလို့မရဘူးเนาะမွေးလို့မရဘူးကိုချင်းစာနာတယ်ဆိုတာကတော့မေတ္တာတရားတွေအများကြီးပါသွားတယ်ကရုဏာတရားတွေအများကြီးပါသွားတယ်ဖြီးမှစာနာကူညီမှုတွေနဲ့တော့ လွှမ်းခြုံထားမှသာတည်ရင်တကယ်မေတ္တာထကိန်းနေတယ်။ဒါကြောင့်ဥဒ္ဓနုမြန်မာနိုင်ငံဟာတဲ့ပြွင့်မလို့ရင်ပြောရရင်ကတော့ဘာတော့လေနဲ့သာမေတ္တာပို့နေကြတာ။ပြောပါအောင်ဘာနဲ့သာမေတ္တာပို့နေကြတာ။ပြေနာပါဗျာ။တကယ်ကာယကံနဲ့မေတ္တာထားတာနေသေးတယ်။ဝစီကံနဲ့မေတ္တာထားတာနေသေးတယ်။ဒါကြောင့် ကိုမိဘတွေကိုလည်းသာသမိတွေကစာနာပါကိုဆရာသမားတွေကိုလည်းတပည့်တွေကစာနာပါကိုအဖိုးကိုအဖွားတွေကိုလည်းမြေးတွေကစာနာပါမိဘတွေကလည်းသာသမိတွေရဲ့ပုံမှာစာနာပါမိဘတွေကသာသမိတွေရဲ့ပုံမှာစာနာတာကတော့ဒါပြောစရာကိုမလိုတော့ဘူးเนาะမြန်မာနိုင်ငံက မိဘတွေကသာသမိတွေအပေါ်မှာချစ်တာများလွန်အားကြီးတယ်ချစ်တာမှားလွန်အားကြီးတယ်ချစ်တာမများဘူးလားများပါဗျာများရကနေပါဖြစ်သွားတာမှားပါဗျာမှားသွားတယ်အဲ့တော့ဘာဖြစ်ကုန်တယ်မိဘတွေမရှိတော့သာသမိတွေတော့ဒုက္ခရောက်သွားကြတာများတယ်ဒါကြောင့်အဲ့ဒီယဟန်ခဏဝတ်တဲ့ပုဂ္ဂိုလ်ကိုအေးမင်းတရားမထိုင်နိုင်တာကိုအပြစ်မပြောဘူးလို့ ပညာသင်တဲ့အချိန်မှာပညာသင်ရမယ်။စီဝါရှာတဲ့အချိန်မှာစီဝါရှာရမယ်။မိဘကိုပြန်လည်ပြီးစောင့်ရှောက်တဲ့အချိန်မှာမိဘကိုပြန်လည်ပြီးတော့စောင့်ရှောက်ရမယ်။ဒီအလုပ်တွေမလုပ်ရင်ကတော့မင်းလောကအပြစ်တွေလည်းခံရမယ်လို့။တန်တရာအပြစ်တွေလည်းပဲခံရမယ်လို့။ဒါကြောင့်တရားဓမ္မပေါင်းတော်ကောင်းတို့မိစ္ဆာသင်္ကပ္ပ မာယွင်းနဲ့အတွေးခေါ်တွေဆိုတာကတော့မာယွင်းနဲ့အယူဝါဒကြောင့်ဖြစ်လာတာ။ဒ
ဒီမှာရွေးနေတဲ့အယူဝါဒမှားရွေးနေအတွေးခေါ်တွေဖြစ်လာပြီဆိုလို့ရှိရင်ကိုကျင့်တရားပိုင်းဆိုင်ရာလည်းမဖြစ်တော့မှာတော့သူကမကောင်းတော့ဘူးเนาะကိုကျင့်တရားပိုင်းဆိုင်ရာလည်းပဲသူကလည်းမကောင်းတဲ့ကာယကံဝစီကံမနောကံနေဖြစ်တော့မှာပဲကိုကျင့်တရားပိုင်းဆိုင်ရာမကောင်းတော့ဘူးဆိုလို့ရှိရင်ဝိရိယပိုင်းဆိုင်ရာလည်းတော့မကောင်းတော့ အကုသို့အလုပ်တွေကိုသူကရဲရဲကြီးလုပ်တော့မယ်တတိပိုင်းဆိုင်ရာလည်းမကောင်းတော့ဘူးတမာတိပိုင်းဆိုင်ရာလည်းမကောင်းတော့ဘူးတခုမှားရင်ထောက်လျှောက်မှားသွားတတ်တယ်မိစ္ဆာဒိဋ္ဌိတဲ့အယူဝါဒမှားသွားပြီဆိုလို့ရှိရင်အလုံးဟာမှားသွားတယ်သဘောပါရဲ့လားပါတယ်ခေတ္တဖြစ်ရင်ဒီမဲ့ခင်ရှစ်ပါးတို့ ကိုယ့်ရဲ့တန်တာမှာတဲ့ရှိလာပြီဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဟာတဲ့သူကအပါယမက္ခတဲ့သူကအပေယောက်ျောင်းလမ်းကိုသူကရှောက်နေခြင်းပဲတဲ့ဒီအပေယောက်ျောင်းလမ်းကဘာတုံးလို့မေးရင်အာကုတ္တကံနေပြုတ်လုပ်နေကြတာပဲအားလုံးပြောဘာကံပြုတ်လုပ်နေကြတာတော့ကိုကျင်းစာတရားတွေမထားတော့ဘဲနဲ့တသျာရှိတာတ ကိုယ်စီယာရှိတာခုလိင်စီယာရှိတာလိအာကုသို့မှတ်သည်များကိုပြုလုပ်ခြင်းသည်ဒါအပါယမက္ခပဲဒီအာကုသို့တရားတွေကိုရှောက်လန်းလို့ရှိရင်တဲ့ထာဝရဘုရားလည်းမကင်းနိုင်ပါဘူးတဲ့ဒီလန်းကိုရှောက်မှတော့ဒီနေရာပဲရောက်မယ်အဲ့ဒါကိုဘာပြောတာတော့မက္ခပစ္စည်းပြောစမ်းပါအောင်ပါပါလေမက္ခပစ္စည်းပါဘီဒါကြောင့်လိုက်ဆုံးမယ်နော်ဟုတ်လား အာကုသို့ရှင်ကုသို့တွင်စေရင်လှပါစေအာကုသို့ရှင်ကုသို့တွင်စေရင်လှပါစေစေရင်လှမှာကံကောင်းချာ ဘဝကောင်းလိမ့်မည်ဘဝကောင်းလိမ့်မည်ကံကောင်းကြဘဝကောင်းလိမ့်မည်ဘဝကောင်းမှာဉာဏ်ကောင်းကြဒုက္ခငြိမ့်လိမ့်မည်ဘဝကောင်းမှာ ညာကောင်းညာဒုက္ခငြိမ့်လိမ့်မည်ဣတိဤသို့ဘဂဝါမြတ်စွာဘုရားရှင်ကိုရောမြတ်သည်ကထေတိကရုဏာရှိသောပညာအဖြင့်ကောင်းစွာမသွေးဟောကြားတော်မူခဲ့ပါပြီတတိ Okay, now you're a jammer, make up it.